လွှတ်တော်ကိုယ်စားလှယ်တွေတင်သွင်းမဲ့အဆိုရမေးခွန်းတွေရဲ့တာဝန်တွေကိုသိရှိဖို့အတွက် NLD ဗဟိုအလုံးမှုဆောင်ရင်းနဲ့လွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံခဲ့ပါတယ်။ဟိန်းကိုသတင်းပေးပို့ထားပါတယ်ရှင်။မြန်မာဒီမိုကရေစီဖွဲ့ချုပ်ဗဟိုအလုံးမှုဆောင်အဖွဲ့နဲ့ရန်ကုန်တိုင်းဒေသကြီးတွေကလွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံပွဲကိုအော်ဒါလာ26ရက်နေ့ကရောင်မြုပ်အုပ်လမ်းမှာရှိတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးချုပ်မှာပြုလုပ်ခဲ့ပါတယ်။ဒီတွေ့ဆုံမှာလွှတ်တော်ကိုယ်စားလှယ်တင်သွင်းမဲ့အစိုးရနဲ့မေခွန်းနေရဲ့တာဝန်တွေကိုသိရှိဖို့အတွက်နိုင်ငံကဥတည်ဦးပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်နဲ့ပါတီဗဟိုအတွင်းမှုဦးဝင်းထိုင်တို့ကညွှန်ကြားခဲ့ပါတယ်။လွှတ်တော်ကိုယ်စားလှယ်ရဲ့တာဝန်လွှတ်တော်ဒီမှာသူ့နေပြည်တော်ရဲ့အစိုးရတာပြီးတော့မေခွန်းနေမေဖို့မေကြီးတာဝန်တွေမှာအစိုးရရဲ့မိကွနေရဲ့ဟောပေါ့အရှင်ပေါ့သူစဉ်တိုင်းဒေသကြီးလို့တော့ရဲတော်တဲ့တင့်တော်တဲ့အစိုးသူစဉ်ကြီးတိုင်းဒေသကြီးလို့တော့လည်းဘာမှမပြောနဲ့ရောင်းစမမတင်မဖြစ်မဲ့အစိုးရခွဲကြသိနိုင်လို့စီကံရှိဖို့ရေသူစဉ်ကစီကံပေါ့ကိုစလရီနေနဲ့ကိုမဲဆန်နိုင်တဲ့အလိုက်တာဝန်ကျင်အောင်ဆောင်ရွက်ပေးကြဖို့မှာကြခဲ့တယ်လို့ဆိုပါတယ်ဒါပြင်အားနည်းမှုတွေရှိနေတဲ့မဲဆန္ဒနယ်တွေကိုလည်းဝိုင်းဝန်းကူညီပေးကြဖို့အတွက်အမှတ်ကြခဲ့တယ်လို့မင်္ဂလာတော်မြို့မြို့နယ်မဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ကဆိုပါတယ်။ဟောဒါကတော့ပါတီရချမှတ်တာမူပါတဲ့အချိန်လုံးကြကြင်ကြဖို့ရေလို့အကြောင်းကစားရှိနိုင်တဲ့တိုင်ပင်ဆွေးနွေးပြီးတော့အကောင်းဆုံးပြည့်အောင်လုံးကြကြင်ကြဖို့အဲ့ဒါအဓိကတိုင်ပြောပါမယ်။စီကံနဲ့ပါတီကစားရတော့ပါတီဝင်တိုင်းကလိုက်နာမယ်ဒီကနေ့ဒီဝါရီဒီတိုင်းကောင်းတဲ့ပေါ်ဆောင်ရဖို့အားလုံးကမှကြားပါပါတီနဲ့ကြည့်ပြီးတော့စဉ်းစားဖို့မဟုတ်ဘူးဒီကနေ့အားလုံးဒီကြည့်ရလို့ကြတယ်အဲ့ဒါကိုဒီကနေ့ပြောပါဟုတ်ကဲ့စီကန်တိုင်းတိုင်းအတွက်လည်းကိုယ်စားလှယ်ကျူးလွန်လို့ရှော့ပြမှာမဟုတ်သလိုပါတီကလူတွေအပြစ်ကျူးလွန်လို့အကောက်ွယ်ပေးသမှာမဟုတ်ပဲစီကန်အတိုင်းပဲရည်ယူသွားမှုအတွက်ဒေါ်စားစုကြည်ကမှကြားထားတယ်လို့ဆိုပါတယ်2019ခုနှစ်ဂျာပြရွေးကောက်ပွဲမှာရှိအစလာတွေတိုင်းအပြတ်တက်အနံ့ရရှိဖို့အတွက်အားလုံးပူးပေါင်းပါဝင်ကြဖို့ကိုလည်း NLD ပါတီခေါင်းဆောင်တွေကပြောဆိုသွားပါတယ်ကျွန်တော်ဟင်းကိုပါခင်ဗျာ